ကျမိုင်းနေညို့တော့စားတုံးစီထုတ်လုပ်တင်သွင်းဖြန့်ဖြူးသုံးဆွဲမှုဆိုင်ရာအလုပ်ရုံဆွေးနွေးပွဲကိုဇွန်လ23ရက်နနက်10:00တွင် UMS စီစဉ်၌ကျင်းပခဲ့ပါတယ်။ဘေးအန္တရာယ်ကင်းရှိပြီးအရေးအတွေ့ပြည့်ပြီးတော့စားတုံးစီများထုတ်လုပ်တင်သွင်းဖြန့်ဖြူးရောင်းချရေးလုပ်ငန်းစဉ်လျှောက်ကျမိုင်းနေညို့သည့်နည်းများကျင့်သုံးရင်စားတုံးသူများဘေးအန္တရာယ်ဖြစ်စေနိုင်သည့်ဓာတုပစ္စည်းများစားတုံးသူများကျမိုင်းနေညို့သည့်စားတုံးစီများအားဈေးကွက်တင်ယုံကြည်စိတ်ချစွာဝယ်ယူအသုံးပြုနိုင်စေရည်ပြီးဆွေးနွေးပွဲကျင်းပခြင်းဖြစ်ပါတယ်။မြန်မာနိုင်ငံမှာစားသုံးမှုအပိုင်းကိုတနင်္လာနေ့တန်ချိန်6သိန်းလောက်လိုအပ်လျက်ရှိပြီးပြည်တွင်းထုတ်လုပ်မှုသည်တန်4သိန်းလောက်ထုတ်လုပ်လျက်ရှိပါတယ်။တနင်္ကိုတန်ချိန်3သန်းလောက်ကုန်ကျလျက်ရှိပြီးတနင်္စာလိုအပ်နေသောတန်ချိန်6သိန်းကိုတော့ပြည်ပမှတင်သွင်းလျက်ရှိပါတယ်။ဘယ်နေရာမှာပဲဖြစ်ဖြစ်တန်စီလွန်ပေးဆိုတဲ့စကားရှိသလိုပဲ C ကိုလည်းအများကြီးသုံးရင်ဒါမကောင်းတာရှိပါလား။ဒါကြောင့်မို့ကျွန်တော်တို့ကဒီပြည်သူပြည်သားတွေအနေနဲ့တနင်္ကိုတန်ချိန်5သိန်းအနေနဲ့လို့9သိန်း10သိန်းအထိကျွန်တော်တင်သွင်းရပါတယ်။ဒီအတွက်နိုင်ငံသားငွေတွေလည်းကျွန်တော်ထွက်ပါတယ်။ပြီးရင်ပြည်တွင်းကဟလာထုတ်လုပ်နေတဲ့ပရီမီယံဝိုင်းနေပေါ့ဗျာ။နိုင်ငံတကာမှာမစားနိုင်တဲ့စီးရီးကိုကျွန်တော်တို့ကနိုင်ငံတကာကလက်ခံတဲ့အဆင့်ဖြစ်အောင်ထုတ်လုပ်ပြီးတော့ခုနစီးနေစီးနေနိုင်ငံသားငွေကုန်ရတဲ့အစားကိုစီးတစီနဲ့ကျွန်တော်တို့ကCDC ပဲကုန်ပြီးတော့ CDC ကနိုင်ငံသားငွေပြန်ရအောင်လုပ်ဖို့အထိကျွန်တော်တို့မှရည်မှန်းချက်ရှိပါတယ်။ပြည်တွင်းစီထုတ်လုပ်မှု30ရာခိုင်နှုန်းမှာပဲစီစားသုံးလျက်ရှိပြီး30ရာခိုင်နှုန်းသာနှမ်းစီစားသုံးလျက်ရှိပါတယ်။အများဆုံးကတော့နိုင်ငံခြားကတင်သွင်းလာတဲ့နေကြာစီ၊ပဲပုတ်စီ၊မုံညင်းစီများကိုအများဆုံးစားသုံးလျက်ရှိပါတယ်။ပြည်တွင်းစီဈေးနှုန်းကနိုင်ငံခြားဈေးကွက်ပေါ်မူတည်ကပြောင်းလဲလျက်ရှိပါတယ်။နိုင်ငံခြားမှစားအုံးစီကိုအဓိကတင်သွင်းလာဖြစ်ပြီးမလေးရှားနိုင်ငံနဲ့အင်ဒိုနီးရှားနိုင်ငံတွင်ဈေးနှုန်းပေါ်မူတည်ပြီးစားသုံးစီဈေးနှုန်းပြောင်းလဲလျက်ရှိပါတယ်။နိုင်ငံခြားမှတင်သွင်းသောစားအုံးစီကိုပဲစီနှင့်ရောနှောရောင်းချမှုကြောင့်စားသုံးသူများ၏ကျန်းမာရေးကိုထိခိုက်စေနိုင်ပါတယ်။မြန်မာနိုင်ငံတွင်စီလုပ်ငန်းရှင်များအသင်းကို1992ခုနှစ်တွင်စတင်တည်ထောင်ခဲ့တာဖြစ်ပြီးစားသုံးစီအသိပညာပေးဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီကစီသုံးဆွဲမှုအပိုင်းရောင်းချမှုအပိုင်းများကိုတည်ရှိစေရန်ယခုလိုအလုံးယုံဆွေးနွေးပွဲများကျင်းပပေးခြင်းဖြစ်ပါတယ်။